forward lunges. Forward lunges မှာအခုံးကိုချရင်ဘက်ကိုဖွင့်ခါလေးကိုဖြောင်းထားဖို့အရင်ဆုံးသတိထားမယ်။ပြီးတာနဲ့အရှိကိုတလန်းတက်ပြီးတော့ထိုင်ချတဲ့အခါမှာ static lunge အနေထားတိုင်းခန္ဓာကိုယ်တစ်ခုလုံးရဲ့ weight ကိုထောက်ထားတဲ့ခြေထောက်ပေါ်မှာချမယ်။ပြန်အမှမှာလည်းထောက်ထားတဲ့ခြေထောက်ရဲ့ glute muscle လေးတွေကိုသုံးပြီးတော့ပြန်မှမယ်။တက်နိုင်သလောက်ဒူးကို90 degree ထက်ပိုပြီးကွေးမသွားအောင်သတိထားမယ်။ဒီမှာ glute muscle လေးတွေကိုပိုထိချင်ခန္ဓာကိုယ် hip hinge အတိုင်းခါအဖြောင်းနဲ့အရှိကိုနည်းနည်းလေးညှိထားလို့ရတယ်။အသက်ပုံမှန်ရှူပေးပါ